ဒီလိုစောက်အထူကြီးမြင်လိုက်ရင်ဘလို့နေမလဲခေါင်းနေတော့မူးသွားနိုင်တယ်ဒါကဆောက်လို့ရေးလုပ်ငန်းတွေမှာတုံးတဲ့စံလုပ်ထုံးလုံးတွေ SOP စာအုပ်ကြီးပေါ့ကြည့်လိုက်ရင်တော့ရှုပ်ရှုပ်ထွေးထွေးပဲဒါပဲနဲ့လေအကြီးဆုံး project တွေကိုအောင်မြောင်လုပ်ပေးတဲ့လျှို့ချက်ကဒီစာအုပ်ထဲမှာပဲရှိတာကဲအထက်မှာဘာတွေပါလဲအတူတူကြည့်လိုက်ကြအောင်ကဲအကြီးစားဆောက်လို့ရေး site တစ်ခုကိုစိတ်ထဲမှာမြင်အောင်ကြည့်လိုက်ဟိုမှာစက်ကြီးတွေဒီမှာလူတွေပစ္စည်းတွေကလည်းအများကြီးပဲအားလုံးကတပြိုင်နက်တည်းလူရှာနေကြတာဆိုတော့ဒီလောက်ရှုပ်ထွေးနေတဲ့အခြေအနေကြီးကိုပရိယံဘတာတွေမဖေသွားအောင်ဘယ်လိုများထင်ချူကြမလဲစဉ်းစားစရာပဲနော်အဖြေကတော့ဒီစီးမြင့်စာအုပ်ထဲမှာရှိပါတယ်စံလုပ်ထုံးလုံးနေပေါ့အင်္ဂလိပ်လိုတော့ standard operating procedure အတူက SOP လို့ခေါ်ကြတယ်ဒါကဘာနဲ့တူလဲဆိုတော့မိုးမြော်တိုက်ချီလုံးစောက်ဖို့အတွက် channel ပြောင်းနေစောက်တဲ့အုပ်လို့ပဲဒါမှမဟုတ်လေမောင်းတဲ့တော့ flight checklist လိုမျိုးပေါ့အရာအလုံးကိုစနစ်တကျဖြစ်အောင်ထိန်းချောင်းပေးမဲ့လမ်းညွှန်ချက်တွေစီးမြင့်တဲ့အကုန်ဒီထဲမှာပါတယ်ကဲဒီနေ့မှာတော့ SOP နဲ့ပတ်သက်ပြီးအပိုင်းလေးပိုင်းကြည့်သွားမယ်ပထမဆုံးရှုပ်ထွေးမှုကနေစနစ်ကြအောင်ဘယ်လိုလုပ်တယ်လဲပြီးရင်ဒီစီးမြင့်ဆောက်ကဖူစီပုံနောက်တော့အတီးပြုချက်တွေဘယ်လိုယူတယ်လဲနောက်ဆုံးဘယ်သူကပါလို့ရမလို့ကြည့်သွားကြပါမယ်ဟုတ်ပြီဒါဆိုပထမဆုံးအပိုင်းကိုစလိုက်ကြအောင်ဘာလို့ဒီလိုအသေးစိတ်ကြတဲ့စီးမြင့်ရှိကနဲ့လှုပ်ထုံးလို့နည်းတွေကဒီလောက်တောင်အရေးကြီးနေရလဲအဲ့ဒီဘာကြောင့်ဆိုတဲ့မေးခွန်းကိုအရင်ဖြေရှင်းကြည့်အောင်ဘာလို့လဲဆိုတော့ SOP တစ်ခုကရှုထွေးနေတဲ့ဆောင်းလို့ရေး project ကြီးတစ်ခုကိုပရန်ပရာချီနေကနေကြိုတင်ခန့်မှန်းနိုင်တဲ့ဘေကင်ဘီထိရောက်တဲ့လုပ်ငန်းစဉ်တစ်ခုဖြစ်ပြောင်းလဲပေးလိုက်လို့ပဲတနည်းပြောရရင် SOP ဆိုတာအရေးသွေးကိုအာမခံပေးတဲ့ဒိုင်းတစ်ခုလိုပဲပေါ့ငွေကုန်ကြေးကျများပြီး project တစ်ခုလုံးကိုဒုက္ခပေးနိုင်တဲ့အမားတွေကိုကြိုတင်ကာကွယ်ပေးတဲ့ management system တစ်ခုပါပဲကဲSOP ကဘာကြောင့်အရေးကြီးလဲဆိုတာကိုအကျဉ်းဖြင့်နားလည်ပါပြီဆိုတော့အခုဒီစောက်ကြီးထဲမှာဘာတွေပါလဲဆိုတာကိုတစ်ချက်လေ့လာကြည့်ကြရအောင်သူရဖွဲ့စည်းပုံကိုသိသွားရင်ဒီစောက်ကြီးကထန်တလို့တာခေါင်းရှုပ်စရာမကောင်းတော့ပါဘူး SOP တခုမှာအဓိကကျတဲ့အစိပ်ပိုင်းတွေရှိတယ်ပထမဆုံးက scope မန်ဂျန်ဒီစာတန်းကဘာတွေကိုအချုံးဝင်တယ်လဲဆိုတာပေါ့ပြီးတော့ normative reference ဘယ်လိုစံနှုန်းတွေကိုအခြေခံထားတယ်လဲဆိုတာ definition ကတော့နေပညာစကားလုံးတွေကိုရှင်းပြတာပေါ့အရေးကြီးဆုံးကတော့ standard operating procedures ပေါ့ဒါကတော့လုပ်ငန်းရဲ့အထူးကစီးမြင်တွေပါပဲဒီလိုစနစ်တကျခွဲထားတော့ဘယ်လောက်ရှုပ်လိုက်လို့ရတာလွယ်တော့တာပေါ့ပြီးတော့ဒီ SOP တွေကဒီအတိုင်းရေးထားတာမဟုတ်ဘူးနော်ကဘာကအတိပတ်ပြူထားတဲ့နိုင်ငံတကာစံနှုန်းတွေနဲ့ကိုက်ညီအောင်ရေးဆွဲထားတာဥပမာအရေးသွေးအတွက် ISO 9001ပတ်ဝန်းကျင်ထိန်းသိမ်းရေးအတွက် ISO 14001ပြီးတော့လုံကိုင်းခွင့်ဘေးကင်းရေးအတွက် ISO 45001ပေါ့ဒါကြောင့်ဒီစာတန်းကဘယ်လောက် professional ကြပြီးတိကျခိုင်မာတယ်လဲဆိုတာမြင်နိုင်ပါတယ် Okay theory ဘိုင်းနေပြောပြီးပြီဆိုတော့အခုလက်တွေ့ဘက်ကိုနည်းနည်းသွားကြည့်အောင် project တစ်ခုလမ်းကြောင်းမှန်ပေါ်မှာဆက်သွားနေဖို့အတွက်အရန်ရေးကြီးတဲ့အတိပြုချက်ရယူတဲ့လုပ်ငန်းစဉ်တွေအကြောင်းကိုအဓိကထားကြည့်ကြမယ် project တစ်ခုမှာအရာရာကိုအတိပြုချက်ယူပြီးမှရှေ့ဆက်ရတာတွေရှိတယ်အဓိကမတိုင်ကြီး၄ခုပေါ့ပထမတစ်ခုကသက်ဆိုင်ရာအာဏာပိုင်တွေစီကအတိပြုချက်ယူရတယ်ပြီးရင်အဆောင်အောင်ရဲ့ပုံစံတွေကိုတင်ပြပြီးအတိပြုချက်ယူရတယ်နောက်တစ်ခုကသုံးမှတ်ပစ္စည်းတွေအတွက်အတိပြုချက်ယူရနောက်ဆုံးကတော့လုပ်ငန်းကိုဘယ်လိုနည်းလမ်းနဲ့လုပ်မလဲဆိုတဲ့ work method statement တွေကိုအတိပြုချက်ယူတာပါဒီအဆင့်၄ဆင့်ကအရာအလုံးကိုရှင်းလင်းစီတယ်ဆောင်းလုံးရဲ့လောကမှာစကားနဲ့ပြောတာတဲ့စာနဲ့ပေနဲ့ကအမြဲတမ်းပို့ခိုင်းပါတယ်အဲ့ဒါကြောင့်စာရွက်စာတမ်းမတတ်မှတ်ရဆိုတာအရာအလုံးရဲ့အခြေခံအုံမြစ်ပဲ The paper trail is everything ပေါ့ဗျာအဲ့ဒီမှတ်တမ်းတွေတော့တုံးတဲ့ project form တွေအများကြီးရှိတယ်ဥပမာ RFA ဆိုတာ request for approval ပစ္စည်းတွေကိုတရားဝင်အတည်ပြုချက်တောင်းတဲ့ form ပေါ့ RFI ကတော့ request for information တခုခုမရှင်းလင်းတာရှိရင်မေးဖို့အတွက်နောက်ပြီး request for inspection ဆိုတာကတော့ကိုလုပ်ပြီးသွားတဲ့အလုပ်ကိုလာစစ်ပေးဖို့တောင်းဆိုတာ incoming material inspection ကတော့ site ထဲဝင်လာတဲ့ပစ္စည်းတွေအရေးသွေးမိမမီစစ်ဆေးတာပေါ့ဒါတွေအားလုံးကနောက်ကျောင်းပြန်စစ်လို့ရတဲ့ခိုင်မာတဲ့မှတ်တမ်းတွေဖြစ်သွားစေတယ်ကဲနောက်ဆုံးပိုင်းကိုရောက်လာပါပြီဒီပိုင်းကတော့လူအများကြီးနဲ့အလုပ်လုပ်တဲ့အခါမှာအရင်ကသုံးဝင်တဲ့တူးတစ်ခုကြောင်းပါတာဝန်တွေကိုဘယ်သူကဘာလို့ရမယ်ဆိုတာရှင်းရှင်းလင်းလင်းဖြစ်သွားစေမယ်အစွမ်းထက်တဲ့စီမံခန့်ခွဲမှုကိရိယာတစ်ခုကြောင်းပြောပြတင်ပါတယ်ရှော့ထွေးမှုတွေမဖြစ်အောင်တားဖြစ်တူအလုပ်လဲဆိုတဲ့မိခွန်းတွေမထွက်လာအောင် project ဒီမှာလူတိုင်းရဲ့အခန်းကဏ္ဍကိုရှင်းရှင်းလင်းလင်းထပ်မပေးတဲ့တူတစ်ခုသုံးပါတယ်အဲ့ဒါကတော့ RACI matrix ပါပဲ Brace ရဲ့ပထမဆုံးစာလုံး R က responsible ပါဆိုလိုတာကတော့အဲ့ဒီလိုကိုတိုက်ရိုက်လက်တွေ့လှုပ်ဆောင်ရမယ်သူပေါ့ the doer ပါပဲနောက်တစ်ခု A ကတော့ accountable သူကတော့ဒီအလုပ်တစ်ခုလုံးကိုပိုင်ဆိုင်တဲ့သူနောက်ဆုံးဆုံးဖြတ်ချက်ပေးရမယ်သူ the buck stops here ပေါ့ဗျာအရေးကြီးတာက A ကလုပ်ငန်းတစ်ခုမှာတယောက်ပဲရှိရတယ် C ကတော့ consultant
သူတို့ကတော့အကြံဉာဏ်ပေးရမယ့်သူတွေသူတို့ရဲ့ကျွမ်းကျင်မှုတွေကိုလိုအပ်တဲ့သူတွေပေါ့သူတို့နဲ့ကအပြန်အလှန်ဆွေးနွေးကြံပေးရတယ် နောက်ဆုံးအိုင်းကတော့ inform သူတို့ကတော့လူငန်းရဲ့တူးတက်မှုအခြေအနေတွေကိုအမြဲတမ်းအသိပေးထားရုံပါပဲသူတို့ဘက်ကပါဝင်လှုပ်ဆောင်စရာမလိုပဲနောက်ဆုံးအခြေအနေကိုသိနေဖို့ပဲလိုလာပါ ဒီမှာ RSCI matrix ကိုလက်တွေ့အသုံးချထားတဲ့ဇာတ်တစ်ခုကိုကြည့်လိုက်အောင်ဥပမာပုံစံတွေတင်ပြခြင်းဆိုတဲ့ task မှာ lead engineer က R responsible သူကတဲ့ရလို့မရမယ် project manager က A accountable သူကတာဝန်ခံရမယ် client က C consultant သူ့ကိုတိုင်မရမယ် site foreman ကတော့ I informed သူ့ကိုအတိပေးထားရုံပဲဒီလိုဇာတ်နဲ့ခွဲလိုက်တော့ဘယ်သူဘာလို့ရမယ်ဆိုတာရှင်းရှင်းလင်းလင်းချစ်သွားပြီးရှုပ်ထွေးမှုတွေမရှိတော့ဘူးပေါ့ ဒီတော့အဆုံးသတ်အနေနဲ့စဉ်းစားစရာမိကွန်းတစ်ခုမေးချင်ပါတယ်ဆောက်လို့မှာအစွမ်းထက်ဆုံးကိရိယာဆိုလားအေယာမ green ဆက်ကြီးမဟုတ်ပဲစနစ်တကျရေးဆွဲထားတဲ့ checklist တစ်ခုများဖြစ်နေနိုင်မလား